ရှိဝစွာကိုယ်တော်ရဲ့နာမကိုချီးမွမ်းပါတယ်။ဒီကနေ့ဟောကြားရမယ့်အကြောင်းကတော့ပထမဥစွာအနေနဲ့ဖရာအကြောင်းဆိုတဲ့ဒေသနာနဲ့ကျွန်တော်တို့ခွန်အားရဖို့ရယူဖို့ရန်အတွက်ဟောကြားရမှာဖြစ်ပါတယ်။ဒီနေရာတွင်ကျွန်တော်တို့တမန်ကျမ်းစာမဖတ်ခင်စကားချင်းအနေနဲ့ပြောလို့ချင်တာရှိပါတယ်။ကျွန်တော်တို့မြန်မာပြည်ထဲမှာအတိကအဖြစ်အများကုကွယ်ကြတော့ဘာသာမှာဗုဒ္ဓဘာသာဝင်များနှင့်နံပါတ်1ပါခရိယဘာသာဝင်များဖြစ်ခဲ့ကြပါတယ်အဲ့ဒီအကြောင်းကိုဒီဖရာအကြောင်းနဲ့နံပါတ်1ဟောပြောပြီးတော့ဒီဖရာအကြောင်းကိုနှိုင်းရှင်ပြီးတော့ဟောပြောရမည်ဖြစ်တဲ့အကြောင်းကိုရှိဝတ်စွာအတိပေးဝင်ခလို့ချင်းဖြစ်ပါတယ်နံပါတ်1အနေနဲ့ဖန်ရှင်ရှင်အကြောင်းကိုလည်းဆက်ပြီးတော့ဝင်လာရမှာဖြစ်ပါတယ်။ဤအကြောင်းအရာများနဲ့ပတ်သက်ပြီး၍အပိုင်း1အပိုင်း2အပိုင်း3အပိုင်း4ထိခွဲခြားပြီးတော့အရှင်းရှင်းနောက်ဆက်တွဲမှာဟောပြောရမယ်ဖြစ်တဲ့အတွက်ကြောင့်ကျမ်းနာတော်သူတောတာနာရှင်တော်သူအပေါင်းအလုံးနားလည်သဘောပေါက်ဖို့ရန်ဒီကနေ့ဖရာအကြောင်းကိုဝင်လာလို့ချင်းဖြစ်ပါတယ်။ဒါကြောင့်ရှိဥစွာသမချင်းစာတော်မြတ်ကိုဖတ်ကြဆုရှင်ယောဟန်ခန်းကြီးတိအငယ်တိကိုအလုံးအတူတကွဖတ်ကြရအောင်အစဦး၌နှုတ်ကပတ်တော်ရှိနှုတ်ကပတ်တော်သည်ဖရာတခင်နှင့်အတူရှိနှုတ်ကပတ်တော်သည်လည်းဖရာတခင်ဖြစ်တော်မူ၏ဖတ်ခဲ့သမျှတော်နှုတ်ကပတ်တော်အပေါ်တွင်ဖရာတခင်၏အကောင်းကြီးမင်္ဂလာတက်ရောက်ပါစေအာမင်ဒီကနေ့ဟုတ်ကြရမယ့်အကြောင်းကတော့ကျွန်တော်တို့မြန်မာပြည်မှာအများအားဖြင့်ကိုးကွယ်တဲ့ဘာသာဖြစ်ကြသောဗုဒ္ဓဘာသာဝင်များနှင့်ခရိယဘာသာဝင်များရဲ့ဖရာအကြောင်းကိုဟောကြားရမှာဖြစ်တဲ့အတွက်ကြောင့်ဟောပြောတော်သူအနေဖြင့်ဒီကနေ့ကျွန်တော်ရဲ့ဆန္ဒမှာအတိကရည်ရွယ်ချက်ပန်းတိုင်းမှာသာသနာနယ်တက်မှနေကြတော့ယုံကြည်တော်သူလူတက်များထို့ပြင်တာတနာပြုသောဆရာဆရာမများနှင့်အားလုံးနားဆင်တော်တာပို့ရန်အတွက်ရင်မှန်းထားပြီးတော့ပန်းတိုင်အဖြစ်ဟောကြားရမှာဖြစ်တဲ့အကြောင်းကိုပြောလိုချင်ပါတယ်။ဒီနေရာတွင်ခရိယဘာသာဝင်များရဲ့ဖရာနဲ့ဗုဒ္ဓဘာသာဝင်ကုကွယ်ကြသောဖရာနဲ့ဒီဖရာကိုနှိုင်းစင်ဟောပြောတဲ့အခါမှာမိတိဘာသာမဆိုပုခပြောဆိုခြင်းမရှိတဲ့အကြောင်းကိုရှိဥစွာနားလေသဘောပေါက်ဖို့ရာအတိပြီးဝင်ခလို့ခြင်းလည်းဖြစ်ပါတယ်ဆိုတဲ့အကြောင်းကိုလည်းပြောလို့ခြင်းပါတယ်နံပါတ်1အနေနဲ့ဖရာအကြောင်းကိုဗုဒ္ဓဘာသာဝင်များကုကွယ်ကြတော့ဂေါရမမြစ်စွာဖရာရဲ့အကြောင်းကိုရှိဥစွာဝင်ခရမှာဖြစ်ပါတယ်ထို့နောက်ကျွန်တော်တို့ခရိယာများကုကွယ်ကြတော့ဖရားလေဆက်လက်ပြီးတော့နှိုင်းရှင်ပြီးတော့ဟောပြောရမှာဖြစ်ပါတယ်ချစ်တော်ဓမ္မမြတ်ဆွေငယ်ကိုပေါင်းတို့တာတနာနဲ့တက်မှနေကြတော့ဓမ္မမြတ်ဆွေငယ်ကိုပေါင်းတို့ဤဖရားအကြောင်းကိုဟောကြားဝင်ခဲ့တဲ့အခါဂေါမွန်စွာနာတော်တာရှင်ပြီးတော့နားလေသဘောပေါက်ဖို့ရာမိမိတို့ကပြောင်းလဲခြင်းတကယ်လို့ရှင်လို့ရှိရင်ပြောင်းလဲလို့ရတယ်ခြေတော်တပါမေဆွေငယ်ကိုပေါင်းတို့ဟာလေလုယာအာမင်ကျွန်တော်တို့မိမိတို့ရဲ့အဆုံးအဖြတ်ပေါ်မှာမူတည်တယ်မိမိတို့ရဲ့နှလုံးသားပေါ်မှာမူတည်တယ်မိမိရဲ့ခံယူချက်မိမိရဲ့ယုံကြည်ချက်အပေါ်မှာမူတည်တယ်ဆိုတဲ့အကြောင်းကိုလည်းပြောလို့ရှင်ပါတယ်ဘာလို့လဲဆိုရင်သာသနာနဲ့သာသနာဆိုတဲ့အခါမှာဘာသာဤအကြောင်းဖြစ်တဲ့အတွက်ကြောင့်ဒီအကြောင်းအရာကိုဟောပြောတဲ့အခါမှာကျွန်တော်တို့မရှိနဲ့မင်းလို့မရတဲ့ဒီစိတ်ပိုင်းဆိုင်ရာမနောကံကနေယုံကြည်တဲ့အရာဖြစ်တဲ့အတွက်ကြောင့်ဘယ်သူပဲဝမဟောဘာသာကိုကောင်းတယ်ဟောဘာသာကိုမကောင်းဘူးဒီဘာသာကိုကောင်းတယ်ဒီဘာသာကိုမကောင်းဘူးဆိုတာဘယ်သူမှပြောလို့မရဘူးဒီအကြောင်းပိုင်းကိုကျွန်တော်ဝင်ခလို့ချင်းမဟုတ်ပါဘူးဒါကြောင့်အတိအကပန်းနိုင်ကတော့သာသနာနဲ့တက်ထဲမှာနေကြတော့ယုံကြည်တော်သူလူတက်များတွေအတိကဖရာအကြောင်းကိုရှိဦးစွာနားလေသဘောပေါက်မှတာလေကျွန်တော်တို့ကမိမိတို့ကူးကွယ်ယုံကြည်တော်ဘာသာဖရာဒီဘာဖရာလဲ
ဘယ်လိုလဲဘယ်ပုံစံလဲဆိုတာနားလေသဘောပေါက်ဖို့ရာအင်မတားမှအယူကြည့်ပါတယ်ဒါကြောင့်ဗုဒ္ဓဖရာအကြောင်းကနေနံပါတ်၁ဆရာအောင်ဗုဒ္ဓဖရာလေလူဇာတိကိုခံယူပြီးတော့မွေးဖွားလာတော့ဖရာဖြစ်တဲ့ကြောင့်ဗုဒ္ဓကျန်ကန်းထဲတွင်တွေ့ရှိရပါတယ်အဲ့ဒီဂေါတမမြတ်စွာဖရာလေသူ့ရဲ့ဖခင်မှာတုတ်တော်နာမင်းကြီးဖြစ်ပြီးသူ့ရဲ့မိခင်မှာမေရောမာယာဖြစ်တဲ့ကြောင့်ကိုသူ့ကျန်ကန်းထဲတွင်တွေ့ရှိရပါတယ်သူတို့နှစ်ယောက်လည်းဆုံဖက်လာပြီးတော့မွေးဖွားလာတဲ့ဒါဒီတိတ်တိတ်ထမင်းသားလို့နာမည်ဖြစ်ခံယူခြင်းကိုခံရတယ်တိတ်တိတ်ထကထို့ပြင်တဖြည်းဖြည်းအသက်အရွယ်ရောက်လာတဲ့အခါမှာဥယျာဉ်ထဲမှာလမ်းလျှောက်ပြီးတော့တဏှိတော်အခါ28နှစ်အရွယ်တွင်အဲ့ဒီတိတ်တိတ်ထမင်းသားလည်းအိမ်ထောင်ပြုတ်ပြီးတော့မတီရာနှင့်အိမ်ထောင်ပြုတ်ပြီးတော့ဆုံးဖက်လာတဲ့အခါမှာဒါလာဟူရာရလာတဲ့အကြောင်းကိုဗုဒ္ဓံကျမ်းကန်းထဲတွင်တွေ့ရှိရတယ်။ဤနေရာတွင်ရှိသောဓမ္မမင်းဆွေကြီးကိုပေါင်းတို့ကျွန်တော်တို့စဉ်းစားနားလည်သဘောပေါက်ဖို့ရတဲ့ဒီဂေါတမမြတ်စွာဘုရားတိတ်တိတ်ထမင်းသားလေလူဇာတိကိုခံယူထားပြီးအရှင်းရှင်းရာထုတ်ကိုပြောင်းပြီးတော့တိတ်တိတ်ထမင်းသားကနေဂေါတမကနေမြတ်စွာဘုရားဤကဲ့သို့အရှင်းရှင်းပြောင်းလဲတဲ့အကြောင်းအရာကိုလည်းအနည်းငယ်ဝင်ခပြပါမယ်ဒါကြောင့်ချစ်တော်တပါမင်းဆွေကြီးကိုအပေါင်းတို့ဒီဂေါရမမြတ်စွာဘုရားစုပြီးခံယူလာတဲ့အခါမှာသူလည်းတဏှိတော်အခါအဲ့ဒီဥယျာဉ်ထဲမှာလှလျှောက်ပြီးတော့လူတီလူနာလူဦးများကိုတွတ်တွေ့ရှိတဲ့အခါမှာသူလည်းစိတ်ပြောင်းလဲပြီးတော့အိုးဤကမ္ဘာလောကကြီးထဲမှာတည်ချင်းနာချင်းဦးရှင်ရှိပါတကားစုပြီးတော့သူ့ရဲ့နှလုံးသားထဲမှာအတိတ်စိတ်ဝင်လာပြီးတော့သူလည်းထိတ်လန့်ပြီးတော့โอ้เอลูตาผิดเลยสุยงงาแลพยาจิญจามีพยาจิญจามีพยาผิดโลสิงงานิพพานปุงตวนซาเมสุเรอุติเฉเนตูแลเตยากรรมฐานถ่ายพี่รอเตยาจิญจันเดปกูเตยอกผิดเดจองพุทธจังกันเทตุนตุ่ยชิยาเดอมาตะเกมานิพพานสุรากะลาสกาเนกะลาสกากะเนสิติลาเดบาตาสกาผิดบาเดအဲ့ဒီနိဗ္ဗာန်ဆိုတာနိုင်ဟဲဆိုပြီးတော့အကြောင်းကနေဆင်းသက်လာပြီးတော့မြန်မာလူဘာသာပြန်တဲ့အခါမှာနိဗ္ဗာန်ဆိုပြီးတော့နိဗ္ဗာန်ဘုံလို့ဆိုပြီးတော့ကျွန်တော်တို့တင်စားပြီးတော့ခေါ်ခြင်းဖြစ်တဲ့အကြောင်းကိုလည်းနားလေသဘောပေါက်ဖို့ရည်ရှိပါတယ်။ဒါဆိုနိဗ္ဗာန်ဘုံဆိုတာဘာမှမရှိဘူး။တန်တရားလည်းချင်းလည်းမရှိဘူး။ဘဝနေကုန်းချုပ်တဲ့နေရာကိုနိဗ္ဗာန်ဘုံလို့ဘုဒ္ဓဇန်ခန်းထဲတွင်ကျွန်တော်တို့တွေ့ရှိရပါတယ်။ဒါကြောင့်ဒီစင်ဒီခါမှာတိတိထမင်းသားချိန်မှာဖယားလောင်းက၄ယောက်ရှိခဲ့ပါတယ်အဲ့ဒီဖယားပေါင်းအဲ့ဒီဖယားလောင်း၄ယောက်ထဲမှာသူကပါရမီ၁၀ပါးကိုငါအောင်မြင်တယ်ဒါပြီးတော့တစ္ဆာလိပါးကိုလည်းငါတွေ့ရှိတယ်ဒါပြီးတော့မင်းကင်၁၀ပါးကိုလည်းငါအောင်မြင်တယ်ဒါပြီးခန္ဓာ၅ပါးတိလ၁၀ပါးတို့ကိုတိလ၅ပါးတို့ကိုငါအောင်မြင်တယ်ထူနောက်နောက်ဆုံးတွင်ငါသည်တပုဒ္ဒတပညုတဉာဏ်တော်ကိုလည်းငါအောင်မြင်သည်ဟုဆိုပြီးတော့သူလည်းပြောဆိုလိုက်တဲ့အခါမှာသူ့နောက်တော်တပည့်ကယဟန်900ရှိခဲ့ပါတယ်အဲ့ဒီယဟန်900ကိုယဟန်900ကတင်မြှောက်ပြီးတော့တင်စားပြီးတော့အိုးအရှင်ဖရာဆိုပြီးအခေါ်ခံရခြင်းအဲ့ဒီဂေါတမမြတ်စွာဖရာဆိုတဲ့ဘွဲ့နာမကိုခံယူခြင်းအပြင်ဂေါရမမြတ်စွာဘုရားဆိုပြီးယခုကျွန်တော်တို့မြန်မာပြည်မှာကြည့်မယ်ဆိုရင်ကျွန်တော်တို့ဗုဒ္ဓဘာသာဝင်များရဲ့အကြောင်းနဲ့ပတ်သက်ပြီးတော့အနည်းငယ်ကျွန်တော်ဆက်ပြီးတော့ဝင်ခလို့ချင်တာရှိပါတယ်မြန်မာပြည်ဟာတနည်းအားဖြင့်ပြောမယ်ဆိုရင်ကျွန်တော်တို့မြန်မာပြည်မှာလူဦးရေကတန်ပေါင်း60နီးပါးလောက်ရှိတယ်အဲ့ဒီတန်ပေါင်း60နီးပါးလောက်ထဲမှာရခိုင်နှုန်းအားဖြင့်ကြည့်မယ်ဆိုရင်တော့80ရခိုင်နှုန်းဒီဗုဒ္ဓဘာသာဝင်မြတ်ဖြစ်ခဲ့ကြပါတယ်ဂေါတမမြတ်စွာဘုရားကိုကိုယ်ကိုကြည့်တော့သူမြတ်ဖြစ်ခဲ့ကြပါတယ်20ရာခိုင်နှုန်းဒီကျွန်တော်တို့ခရိယံဘာသာဝင်များဖြစ်ခဲ့တဲ့အကြောင်းကိုကျွန်တော်တို့တရင်းစာဒါဖြစ်အားဖြင့်ရေဒီယိုကနေကအဖြစ်ကျွန်တော်တို့လည်းအလုံးကြည်တရတဲ့အကြောင်းဖြစ်မှာပါလို့ကျွန်တော်ဟောပြောတော်တည်နေယုံကြည်ပါတယ်ဒါကြောင့်ဒီကနေ့အချိန်မှာဒီဘုရားအကြောင်းကိုဘာသာနှစ်ခုနှိုင်းရှင်တဲ့အခါမှာ
ဒီနေရာလေးမှာကျွန်တော်ညှက်ပြီးတော့မိမိရဲ့တမိုင်းအကြောင်းလေးကိုအနည်းငယ်ဝင်ခလို့ရှင်ပါတယ်အတူဆုံးအနေနဲ့ဒီတာတနာနေကိုကျွန်တော်အတိကကျမ်းနာပူရန်အတွဲအတိကပန်းတိုင်အဖြစ်ထားတော်သူဟောပြောတော်သူအကျွန်ုပ်အားလေအကျွန်ုပ်လေတာတနာနေထဲတွင်6နှစ်6မူကျွန်တော်တာတနာပြုတ်ပြီးတော့တာတနာနေထဲတွင်ကျွန်တော်လေတာတနာပြုတ်တော်သူတယောက်ဖြစ်တဲ့အကြောင်းကိုအားလုံးနားလေသိရှိဖို့ရန်အတွဲကျွန်တော်မိမိကိုယ်ကိုမှတ်ဆက်ပြီးတော့ပြောလို့ချင်းဖြစ်ပါတယ်ကျွန်တော်လည်း6နှစ်6မူတာတနာနေထဲတွင်တရားပြတရားကျင်လည်ပြီးတော့တရားဟောတဲ့သူတယောက်ဖြစ်တဲ့အကြောင်းကိုကျွန်တော်ပြောလို့ချင်ပါတယ်ဒီအကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့အတွေ့အကြုံထဲမှာလည်းမြုံများစွာရှိပါတယ်ဖယားဆိုတာမမေ့နိုင်တဲ့အရာဖြစ်တဲ့အတွေ့အကြုံအစ်မတားမှယုံကြည်ခြင်းကိုမိမိတို့ငယ်စဉ်ကပြင်ဆွေးလာခဲ့တဲ့ယုံကြည်ခြင်းဟာပြောင်းလဲဖို့ရန်အစ်မတားမှခက်ခဲလာပါတယ်တော်တော်လည်းပဲဖယားတခင်ရဲ့တန်ဆင်းသောနာဝိညာဉ်တော်အဖြစ်ကျွန်တော်တို့မဆလို့ရှိရင်ကျွန်တော်တို့ပြောင်းလဲနိုင်ပါတယ်ခြေတော်ဓမ္မမစ်ရှင်ကိုပေါင်းတို့ဟာလေလုယအာမင်တကယ်ပြောင်းလဲရှင်လို့တလားဒါကြောင့်ဖခင်အကြောင်းနဲ့ပတ်သက်ပြီးတော့အခုပြောရှင်းဖြစ်ပါတယ်ဒါကြောင့်တိဋ္ဌာမင်းသားကိုဆက်လက်ပြီးတော့ကျွန်တော်ဝင်ခပါမယ်တိဋ္ဌာမင်းသားဟာလေအသက်28နှစ်အရွယ်မှာတိသာနဲ့အိမ်ထောင်ပြုတ်ပြီးတော့ဆုံးဖြစ်လာတဲ့အခါမှာတလာဟူရကိုမွေးဖွားလာခဲ့တဲ့အကြောင်းကိုဗုဒ္ဓကျမ်းကမ်းထဲတွင်ကျွန်တော်တို့တွေ့ရတယ်။ဒါကြောင့်ဒီနေရာလေးတွင်ကျွန်တော်တို့ကသာသနာနယ်တက်မှန်လေးရှိသောဓမ္မမစ်ဆွေကြီးကိုပေါင်းတို့ဖယားဒီဘယ်လိုလဲဘယ်ပုံစံလဲဘယ်သဘောလဲဆိုတာနားလေသဘောပေါက်ဖို့ရွယ်ထားပြီးတော့ဘန်းတိုင်အနေနဲ့ဟောပြောထားရခြင်းဖြစ်ပါတယ်။ဒါကြောင့်ဒီဖယားဒီလေလူဇာတိကိုခံယူတော့ဖယားဖြစ်တယ်ထူနီတူစွာကျွန်တော်တို့ခရိယံဘာသာဝင်များလည်းကုွယ်ချက်တော့သာဝရဖယားဒီလေလူဇာတိကိုခံယူတော့ဖယားဖြစ်တဲ့အကြောင်းကိုလည်းဤချက်ထဲမှာညှက်ပြီးတော့ကျွန်တော်ပြောလို့ရှင်ပါတယ်ဒါပြီးတော့ဒီဗုဒ္ဓဘာသာကုွယ်ယုံကြည်ချက်တော့သူအနေနဲ့နည်းနည်းဆုပ်ထွေးတဲ့နေရာတွေရှိပါတယ်ဘာလို့လဲဆိုတော့သူတို့မှလည်းသာဝရဖယားရှိတယ်အဲ့ဒီသာဝရဖယားကနတ်ဖြစ်တယ်တို့တော့လူသားရဲ့ဖယားမှာဂေါရမမြတ်စွာဘုရားဖြစ်တဲ့အကြောင်းကိုကျွန်တော်တို့သူ့ကျမ်းကားထဲတွင်တွေ့ရှိရတယ်ဒါကြောင့်ဘာသာတိုင်းမှာလည်းဤကမ္ဘာလောကမှာအဓိကအဖြစ်ဘာသာစည်းလေးခုရှိတယ်ဆိုတာအလုံးတိပိတာဖြစ်မှာပါကျွန်တော်တို့ခရိယံဘာသာဗုဒ္ဓဘာသာဟိန္ဒူဘာသာအစ္စလာမ်ဘာသာအလုံးဤဖယားပေါင်းများသည့်လူဇာတိကိုခံယူကြတော့ဖယားမြတ်ဖြစ်တဲ့အကြောင်းကိုလည်းဒါမမိအသင့်ပါဘူးဒါလည်းနားလေသဘောပေါက်ဖို့အရေးကြီးပါတယ်ဒါကြောင့်လူဇာတိကိုခံယူပြီးတော့နောက်ဆုံးတော့အနေနဲ့ပြောရမယ်ဆိုရင်ဒီဂေါရမမြစ်ဆုဖယားကနောက်တော့တပည့်ယဟန်900ရှိခဲ့တယ်အဲ့ဒီယဟန်900ဒီကလူဒီဘယ်ကနေဖြစ်ပေါက်ပွားလာတယ်လဲဆိုပြီးတော့အရှင်ဖယားဆိုပြီးတော့မိတဲ့အခါဂေါရမမြတ်စွာဘုရားကအောချစ်တပေတို့လူဒီဓာလီပါကနေပေါ့ဆပ်ထားပြီးတော့လူဖြစ်လာတဲ့အကြောင်းကိုသူ့ကျမ်းကမ်းထဲတွင်တွေ့ရှိရပါတယ်နံပါတ်1ပထဝီတဲ့နံပါတ်2တီဇောတဲ့နံပါတ်3အာဘောတဲ့နံပါတ်4ဝါယောတဲ့ဤဓာလီပါကိုပေါ့ဆပ်ထီးမှပေါ့ဆပ်ထားပြီးမှလူဖြစ်လာတယ်ဆိုပြီးတော့သူ့ရဲ့ကျမ်းကမ်းထဲတွင်ဟောပြောထားတာကိုကျွန်တော်တို့တွေ့ရတယ်ဒီနေရာလေးမှာကျွန်တော်တို့ရှင်းစားဖို့ရန်အားလုံးဖိတ်ခေါ်လိုက်ပါတယ်ပထဝီဆိုတဲ့အကြောင်းလေးကိုပါတယ်ပထဝီဆိုတာဘာလဲပထဝီဆိုတာမြေကြီးဖြစ်တယ်ဒါကြောင့်ဒီနေရာတွေကျွန်တော်တို့ခရိယံဘာသာမြားကုွယ်ချက်တော့ဖယားအကြောင်းနဲ့ပတ်သက်ပြီးတော့ဝေခါလို့ရှိရင်နှိုင်းရှင်ပြီးတော့နားလေသဘောပေါက်ကြလိမ့်မယ်လို့ထင်ပါတယ်ဟာလေလုယအာမင်ဒါကြောင့်ခြေတော်ဓမ္မမစ်ဆွေကြီးကိုပေါင်းတို့တင်များပြောင်းလဲလို့တလားပြောင်းလဲခြင်းအရာရှိပါတယ်ကျွန်တော်တို့တမန်ကျမ်းစာထဲမှာနှစ်ကောကောရင်တူဒီယာဩဝါဒစာဆောင်အခန်းကြီး2အခန်းကြီး5အငယ်7ခွန်မှာလူမီဒီကခရစ်တော်၌ရှိလင်းတဲ့အတက်ပြပြသောတတဝဖြစ်၏တဲ့ဟောင်းသောအရာဒီပြောင်းလဲ၍ခတ်သိမ်းသောအရာတို့ဒီအတက်ဖြစ်လာကြပြီတဲ့ခြေတော်တပမင်းဆွေငယ်ကိုပေါင်းတို့ကျွန်တော်တို့လူတက်မဖြစ်ခြင်းဘူးလားလူတက်ဖြစ်လို့ရတယ်ကျွန်တော်တို့ယုံကြည်လို့ရှိရင်လူတက်ဖြစ်လာနိုင်တဲ့အကြောင်းကိုတမန်ကျမ်းစာထဲမှာကျွန်တော်တို့တွေ့ရတယ်
新他妈的暴露起来运动啊！他为了培养潘先生，我们用几多度，毕业生都要，批得中国他妈在沙滩嘛对呀嘞，都多度嘞，可里多股每每一个的先培养批来看哪来看嘛，都来表来比罗，啊得多得大股也是的中国他妈在沙滩里对呀嘞，大众，我他妈没说培养嘞，啊得是谁批哪来看嘛，都来。我飘大古沙皮罗，阿内沙要皮罗，桂林多来装古，都要江干铁团，对西亚巴的。给，今朝都克里安巴达尼呢，帕亚苏拉巴勒苏拉，今朝都阿库干的沙丁皮罗维加亚马皮巴的，今朝都克里安巴达外面阿勒库国家到帕亚马，查瓦拉帕亚皮的，查瓦拉帕亚皮皮罗，都要阿米马耶和华皮巴的，都来。เอริเจ้าว่าพยากาตุยตาโรกูอีกบาโลกาตุสิ่งที่ปีโรลูซาที่กูขายอยู่สิบุยังอัดเวตุยพักขิมาโยตาพิปิตุยมิขิมามาลิพิเดจังกูจโนรุตมาเซนสาเทมาตุยอาบาเดชิดอตมาไม่สิงกูปองดูดีเนียดิจโนรุกาน่าเลยตัวปักพูยังอีสิดูเรอเชตเชกาสิบาเดบาเลสิโนจโนรุกาคริยามบาตาวันนี้ก็พยาสูเรขามาต้องบาตสูพยากูยุ่งจีกูกวยเจ้าโตคริยามบาตาวันนี้พิเคราะห์เจ้าบาเดบาจงต้องบาตสูพยาพิทะเลสุดาจโนรุน่าเลยตบอปักผู้ยานรวยเลยกูกูเนี่ยสินสัตว์ผู้ยานจโนวิงหาบาเมอุบมาองค์ที่ตะลุงกูจโนรุลูตาอันนี้เนี่ยไม่ชินเนี่ยมินลูกศิลป์เนาะตะลุงเบพิเดตัวโตเลยเบคุ้ยเสียบีรอจีเรขามาอัตกะต้องทับปัสสิเดจังกูจโนตุยาเดอะคุณเยอะกายเยนี่เยทุนี่ตุสวดเจ้าเลยตะลุงเบมียาเดตุโตเลยเบคุ้ยเสียเดขามาอะคุณเยอะกายเยนี่เยต้องทับปัสสิทาระกูตุยาเดตุโตตุยาดวินเทมาสิทาระอายากูจโนรุลูตามิสินเนมินุมยาบูดาจงจโนรุคริยันบาตาเวมยากะต้องปาตสุพยาพิเดสุดาจโนรุยงจิกุกวยาโตพยาพี่เดียจังกูน่าเลยตบอปักกูยังเลเลกูกูเนี่ยสินสัตว์ปุยังเขาเปลี่ยวหัวฉันพี่บาร์เลยดาจงจโนรุเลยลู่จัดที่กูขายอยู่ปีโรอีกบาลูกามาสินเตลาร์เลยขามาลู่ตาเมียเย่อปีบูตาเย่โฮอายาจโนรุลู่ตาอาลงดีจโนรุกาการต้องป้าเนี่ยมันลูกกินไหนตัวลู่ตาพี่เดียด้วยจังดีการต้องป้ามากายการสีเลยดาปาลิสกาดาพี่เราวิสการสีเลยมโนการสีเลยกายการสุราบาลีกูเลยเองก็ทุกชาติมูเย่อโลกทับีโรวิสการสุราบาลเลยวิสการสุราโนอาพินเปียวโตอายาเอ็ดินโนอาพินทวีลาโตอายามาเลยปิสีเดทับีโรมโนกันมโนกันสุราสุนโรยนลุงตาเอ็ดินนลุงตาเทมาเรสุนโรด้วยคนียาเรสินสานียาเรเอขานีมาเรอุบมาสุนโรเอขานีเรอคุอาจารย์ตะคุกคุกด้วยพี่รอสินสาเรขามาจนเราไม่ก้องตัวอายาเลยด้วยมีเรื่องเชิงดิฉิบาร์เลยพยายามที่มันจะเตะตัวอายาดีกูจนเรานั่งลงตาเทมาเบตุเบวามามินดูรอมายาบาหูเอรินั่งลงตามโนกังกะดาจงมีมีตะเตะลงปองยามะมีมีเจนิกูตองมาตุรุเยมโนกันตุรุเยเซนนั่งลงตากูจนเราอาเตะตรงเซลิเซงาเซชาวเซปองยามะมีมีเยเจนิพิเคตเลยอารมณ์สมติบาหูจะนี่นี่เนี่ยเลยลิงกูเลยมาตีบาบูดาจงชิดตัวเดิมมิสุยงี้กูป้องดูดีอาจารย์เนี่ยปฏิปีโรดีจโนรุอภิมยากูจโนรุกาเกตินในตัวตุสีเดมิมิกูกูมาเกตินในเดียตัวจังมิมิเย่ดีอภิการต้องไปเย่ปีกูมิมิกาลึกจังลูตามยากาลูตานี่เนี่ยจูซาลุมยาเรียกูอีกบาลกาตุตาโรยิสุกูสินเตลาเรขามาเอดีอภิกูอยู่สองบุญอย่างด้วยมุ่ยพัวลาตัวพยาพิเดจองจโนเดี๋ยวลุชิมาเรแกนับบ้านนี่กูสปีโรวิงหาบามเองนับบ้านนี่มาพันสินเสียจองพันสินเสียจองเนี่ยปฏิปีโรจโนรู้กาบูดาบาตากูเกิดเจ้าโตอันนี้เนี่ยตุรุเยยงจิเชมาพันสินสินสุราตุรุยะจังกังกูก้อมุนสวาลีลาเรขามาติติเจจะกากานานะก้อมุนสวาเตติอัฐทาเนพันสินทาเรจองอายากูมาปาสิบากูอังกฤษหลูเปียวยามิสุโดเอวอลูชั่นหลูขอเรตะชิงตะคากะนามินชีเรเสสิยาสุกะ
ชาติวันนี้นิยามากูอยู่ปีรอเปียงเลชินนิยามากูกรรมมิสุพยากาเลอชีคันปีรอดิสัจเจวลาจิเทมาสีโตอายาอาลุหูตมยาดาปีรอกงบมาสีโตอายาอาลุหูตมยาเดชิตเมอาลุหูตมยากูดิเปียงเลชินนิยามากันนิเปียงพิปอลาเรสุปีรอ ตุยบูดาจังการเทรนตุยเสียบาเรดีอาจารย์เนี่ยปฏิปีโรจโนรุปุขับเปียวรำผู้บาบูบูดาจังการเทมาก็มุ่งสอบผ่านเส้นเส้นอาจารย์กูเบิกานิตเกียบีอาชินเตลาดเลเบนียากานิซาลาดเลสุดาก็มุ่งสอบมาสีบาบูฮาเลลูยาอาเมนเปียวเลชินโนชินเปียวเลลูยาเลชิโตธรรมมิสุงิกูปองดูดาจงดีผ่านเส้นเส้นอาจารย์เนี่ยบูดาบาตามาจโนรุ เมื่อมีอาสวะเวงห้าเปียวบุญยังมันตามมาแค่ลาบาเร่โซเล่โซทุยลาแค่บาเร่ดาจองเดียไปกูเสด็จปีโรหอยามมุบาราบูน่าเลยตบบ๊อบฟุยามเบียอีจีบาเร่ดาจองเดียจองไปในปัตเตปีโรจโนรุนาปีโรตะเพ็มมากูปีโรจโนรุขรียามบาตาวมยานีเนพันสินเสียจองกูจโนรุตบาเจนสาเทรุนปัสสีบาเร่พยาตะคิงกะมีมุกูอยู่ปีโร มีมีเนี่ยปงตระอดูลู่ยาวเจ้าเนี่ยลุงมีมาหูพันสิบปีรอลู่ยาวเจ้ามาอาดามพี่ปีลู่มีมาหาเอวพี่เดจังกูจโนรุตมาเจ้าสาเทือนปัสสิทาเลปัสสิขาปัสสิทาบาเลดาจังดีกว่ามาเมื่อสุพยาเฮอเรอตายนั่นสิจิโลสิงกว่ามาเลดัดลีปากันเนี่ยลู่ดิปอบัวลาเรสุปีตะขาที่เด ดูขอบโยรากูตุจังการเทือนตุยาเลยปัทวิสุรามีจีตาพี่รอที่โซสุรามีอันลินดกพี่เดอาโปสุราหีวายโยสุราลีเอ็ดิอาจารย์นี่กูจโนรุลูตามีกูเตปังปิงเอชิมีกาคุ้ยเสชิโลเซนเอ็ดิดันลีปากุปัสสิเดจังกูจโนรุตุยาเลยดาจงจโนรุกูเกิดเจ้าตัวขรียามีกูเกิดเจ้าตัวพยากรอ ดิฉันสาเทมาติดดิ่งกานาสวะตะขาดีเทหอบโยธารากูตุนตินทารากูจุตมาจันสาเทมาตุยาเรมีมุกูอยู่ปีรอลูตากูพันสินยาเรปัทมาอุสงลูยาวจ้าอาดามนับบันนี้ลูยาวจ้าเอสอรีลูไม่มาเอวากูพันสินเดจังกูจโนรุกบ่าวเจนเทมาตุยาเรดาจอกพันสินสิอาจารย์ในปัตเตปีรอจโนรุพยาตะขิงะตุยเอ็นุบงตะกูรออาพิ อนันตตะกูโรอาพีตาบังยุตังเงินโรอาพีพิสีพิสีสุปีโรอีกบาโลกาสีนิสัจยาวลามาสิจยาโตอายาอาลุหุตมยะตาปีโรกบมาสีเดตสีเตเมอายาอาลุหุตมยะตาปีเหี้ยวมาสีโตเตสีตตะวะอาลุหุตมยะกูตุโนอาพีพิสีพิสีสุปีโรหอบโยเดขามาเช่าเยตังได้อีกบาโลกากูพันสิปีโรคนในเมียวนี้มานาอยู่ปีโร ดีกันนี่ดิเซนที่จโนรุขรียบาตาเวมียดีคนนี้มีองค์นี้กูอุปองค์นี้ตั้งนิ่งกันด้วยนี่สุปีโรพยาตะขินเดนนาทาเรตุยจองจโนรุขรียบาตาเวมียเลเอริคนนี้มีองค์นี้กูตั้งนิ่งกันด้วยนี่พยาตะขินนาตอนนี้สุปีโรจโนรุเลวัดปิวปุ้กวยปีโรพยาตะขินเนี่ยบงดอกูจโนรุชิมพนชิมพิบาเลดาจงพาสินเดจองอายาเทมาจโนรุ แต่เพื่อสู้ตรงในเปลี่ยนสียาเมื่อสุ่ยจโนรุดีรู้สู้ตรงในชีวิตเมื่อสุ่ยเนาะกงโปกูชี้ได้รู้สิงกงโปเทมาเลยจโนรุป้าปองมีมีอาสวาสีเด็ดเต็มปีนีป้าปองนี่มีมีอาสวาสีเด็ดเอริเต็มปีนป้าปีนี่เลยตุรุยอาลากูชิมปีโรตุรุตุเชิงตุคาลีมาลากูชิมปีโรพยากูชิมมันเดจังกูตุรุยอาปุ่ยตีกันนี่ลาลาป้าป้าปุ่นปีโรพยากูชิมมันเดจังกูตา แต่ติดทุเรศพยาธิเงี้ยเลี้ยรอพิเดจังกูน้าเลยตบบ๊อบปะพุยนะชิดตัวตบบ๊อบไม่สิงห์กูปองดูตาตนาเนี่ยเต็มมายุงสิเจ้ายุงสิเจ้าโตตบบ๊อบไม่สิงห์กูปองดูอีอาจารย์เนี่ยปัตเตปีรอพยาอาจารย์อยากกูก็มุ่งส่วนน้าเลยตบบ๊อบเปาโลสิงห์ขณะเดียวกันน้ามาตัวอาพิอาลุ่มเพ่ขอไล่บะเพ่ขอไล่บาร์เร่เปียงเลชุนเปียงเลชิงกูลูบาลูบาตลาเปียงเลลูยาเร่ชิดตัวตบบ๊อบไม่สิงห์กูปองดู ตาหูเจ้าหน้าตัวตูอาลุงอปองที่กันนี่หัวใจยาเดอาจารย์กูก็มุ่งสัวสินซาปิโรเตเตกวยกวยน้าเลตบบ่เปาโลสิฮาเลลูยาเปียงเลลูสินเจ้าตัวตูมีอาลุงคดีดอนะ
ye nama do a phin ta ta na ne the ma ni cha do yong ji do tu phi si ma yong ji do tu phi si a lo khri do ye nama do a phin phai kho lai ba de jesus tin ba de hallelujah amen